အားလုံးမင်္ဂလာပါခင်ဗျာရဲစော online class ကနေပြီးတော့ကြိုဆိုပါရစေဒီနေ့ရဲစော ရှင်းပြပေးမယ့်အကြောင်းအရာလေးကတော့ဒီ piano တီးတဲ့ခါမှာပေါ့နော်ညာလက်ဘယ်လက်အသုံးပြုတဲ့ pattern တွေကိုတီးနိုင်ဖို့အတွက်ဒီလေ့ကျင့်ရေးသင်ခန်းစာတစ်ခုတည်းက broken chord ပေါ့နော် broken chord ဆိုတဲ့အကြောင်းလေးကိုရဲစော data ဟို pdf file လေးကနေပြီးတော့ရှာဖွေပြီးတော့တော်နဲ့ပြန်ပြီးတော့ရေးရတာပေါ့เนาะဒါပေမဲ့ဟိုတော်နဲ့ကဟိုမတိကြဘူးလေမတိကြဘူး international နောက်ကပို့ပြီးတော့တိကြတယ်ကဲ broken ကိုပြီးတော့ okay ဒါကို broken chord ပေါ့เนาะ broken ကို arpeggio လို့လည်းခေါ်တယ် arpeggio ကို arpeggio လို့လည်းခေါ်တယ်ဒီမှာရဲဆိုတာ as ds ဆိုတာဒီမှာအစင်းဒီအတက်ပေါ့နော်အတက်ဆိုညာဘက်ကိုသွားမှာနော်ခလုတ်တွေရဲ့ညာဘက်ဒီစင်းဒီအစင်းကခလုတ်တွေရဲ့ဘယ်ဘက်ကိုသွားမှာပေါ့နော်အဲရင်းစောကတော့မိုင်နာအကြောင်းကိုမရှင်းပြရသေးတော့ဒီစီမိုင်နာ broken chord ကို theory အရမမြင်မဲနဲ့လက်လက်ကျင့်ဖို့အတွက်ပဲမြင်စေချင်ပါတယ်ခင်ဗျာအဲဒီကောင်ကတော့ right hand ညာလက်ပေါ့နော်ဒီကောင်ကျတော့ဘယ်လက်နော်ဒီမှာလက်နံပါတ်တွေအကုန်လုံးရေးရပါတယ်ဆလေ့ကျင့်တဲ့လူတွေအတွက်လွယ်ကူအောင်လို့ဟိုမူရင်းနှုတ်ကတော့စင်မီကွေပါနော်စင်မီကွေပါနော်ပေါ့နော်တပိကိုလေးလုံးနေဆရာကြီးတီးပြတာပါတယ်ကျွန်တော်ကဒါဟိုကွေပါပုံစံကိုပြောင်းပြီးတော့ရေးရပါတယ်အမှရှိရင်လည်းခွလပါဟို visit တွေတီးနိုင်အောင်လို့ပါကဲနှုတ်တွေကတော့မားမယ်လို့မထင်ပါဘူးဒီကောင်ဆိုရင်ဟုတ်အော်စချင်းမယ်ဆိုတန်ဖို့အနည်းလေးနဲ့အနည်းလေးနဲ့ပေါ့နော်စချင်းအတင်ပါတယ်50 60ဒီလောက်ဆိုကွက်တိပါပဲ50နဲ့60ကြားပေါ့နော်ဒါဆိုရင်ဒိုမီဆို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 ဒိုပေါ့နော်သူကဟိုအပတ်ဂျီယိုဆိုတော့တလုံးချင်းစီလှိတ်တီးရမှာပေါ့နော်တလုံးချင်းစီကိုအဲအဲ့လိုဇုံတီးတဲ့ဟာမဟုတ်ပါဘူးဇုံတီးတဲ့နီးမဟုတ်ပါဘူးသူကအပတ်ဂျီယိုဆိုတော့တလုံးချင်းလှိတ်တီးတဲ့နီးပါဒီဒါကတော့ similar broken chord ပေါ့နော်ဒါဆိုရင်အတက်စင်းနေကျင်ရမှာဒီကောင်ဆိုရင် minor ပေါ့ minor ဆိုရင်မာပါလာမှာပါသူကတော့ဟိုစင်းပဲပုံစံတွေကအတူတူပဲအတိုင်းပဲ note အလုံး꿰ွားတဲ့အတွက်ဒီကောင်ဆိုရင် flat ပါမှာပေါ့မာဆိုတော့ e flat ပေါ့နော် e flat note ကိုတီးရပါမယ်သူဆိုရင်အဲ့ဒီ note ကိုတီးတဲ့အတွက် any key တီးတဲ့အခါကျရင် position တွေကျင်သားရပါပါမယ်ဒါကျင်းသားရဖို့အတွက်လက်လေ့ကျင့်ခန်းတစ်ခုပါပဲအဲအားလုံးကို Brighter by မှာပြန်ဆောင်ရပါမယ်ခင်ဗျာ Brighter by နေနဲ့ Broken chord ကိုဘယ်ညာပေါ့နော်ဘယ်ညာဆုံးတီးရအောင်ပေါ့နော်အဲလိုဒါ Broken chord လို့ခေါ်ပါတယ်အဲဒီကောင်ကိုလေ့ကျင့်ရမှာတော့ဒီနေ့က major နဲ့ minor ခွဲတာအတွက်မိုင်းနာအခြေခံတွေကိုကျွန်တော်ဗီဒီယိုမရရသေးတဲ့အတွက်ဒါကို left hand exercise လေ့ကျင့်တဲ့သဘောသားသဘောထားသိကြပါမယ်ခင်ဗျာအနှုတ်ကိုတော့တေချာကူပြီးတော့လေ့ကျင့်ရပါမယ်နော်ကျွန်တော်အခုစအစမ်းလေးပေါ့နော် right hand ပေါ့နော်ညာလက်အစမ်းလေးကိုအရင်ပြပါမယ်ဖြည်းဖြည်းချင်းပဲပြပါမယ်ကျွန်တော်လည်းလေ့ကျင့်ဆဲပါပဲခင်ဗျာကဲသူ့ရဲ့တီးရမှာနောက်ကတော့ do mi so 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 do အဲ့လိုသွားပါတော့ဒါကအစင်းနေပါတော့အတက် okay ညာဘက်ကိုဆင်းအောင်မယ်ဒီမှာလက်ကလက်မလက်ညိုလက်ကလေးလက်သံအဲ့ပြီးရင်လက်မလက်ညိုလက်တကြွယ်လက်သံပြီးရင်လက်မလက်ညိုလက်တကြွယ်လက်သံလမလညိုလက်ခလေလက်တန်ဟိုခန္ဓာဗေဒအရကတော့ကျွန်တော်ကတော့အကောင်လဲသေးတယ်လက်လဲတိုတဲ့အတွက်ထွာလို့ရှိရင်ဒီစီကနေမိတယ်ရေလောက်ပဲရတယ်ခင်ဗျာရေလောက်ပဲရတယ်ဒါကျွန်တော်ရဲ့အားနည်းချက်ပေါ့နော်ချုပ်သချင်းတွေဆိုဘလုံးမမကျင့်နိုင်ဘူးမကျင့်နိုင်တော့ဒါကျွန်တော်ကစူးစမ်းနေရတာပေါ့နော်ဒါပေမဲ့ဒါကလည်းဖျားပြီးတဲ့ဟိုကုသကံပေါ့နော်လက်ရှိတဲ့လူဆိုပို့ပြီးတော့အဆင်ပြေတာပေါ့ဟုတ်ကဲ့ဟုတ်ကဲ့ဒါကတော့ဒီနော်ဒါအဆင်ပေါ့အဆင်လေးပေါ့နော်အတက်ပေါ့နော်ဒေါမီဆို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 ဒေါအဲ့ဟုတ်ကဲ့ဒီစင်းလေး
ပါနော်ဒါကတော့ဒီကဒိုဆိုမီဒိုဆိုမီဒိုဆိုအဲတံမိုးလေးနဲ့ကျင်းရပါနော်တံမိုးတံမိုးလေးအဲဒီကောင်းလေးပေါ့ချွင်ချွင်တော့မပေးနဲ့ပါနော်ချွင်ပြေးလို့လည်းရပါတယ်ဘာဖြစ်တဲ့အတွက်တပည့်မှနှလုံးပါနော် ကျွန်တော်ညာလက်ကိုမြေစီရဆပါနော်ဘယ်လက်ကြတာမြေစီရအဲ့လက်ပေါ့နော်သူကတော့ဘောင်းရံဖြစ်သွားတော့ပေါ့နော်နံပါတ်တွေအပြောင်းအပြန်ဖြစ်သွားတော့ဘယ်လက်ကိုအဓိကထားပြီးတော့ကျင်းရပါပေါ့နော်ကဲသူကနေလည်းတက်တက်ဆပါနော်9 3 1 7 5 4 2 1 7 5 3 1 7ဒီရမှာတော့ဒီဒုံးမီဆိုဒုံးယူပဲတိရပါပေါ့နော် ကိုယ့်ရဲ့ကျွမ်းကျင်မှုပေါ်ပဲမှာဒီပါရနော်ဒီကအနုတ်အလုံးလေးကိုပီပီတတနဲ့ force ပါပါလေးပေါ့သူ့ရဲ့ပေးရတဲ့တချင်တိုင်းတီးနိုင်ရင်ဆင်ပြေဆိုရင်ကျွန်တော် C minor program ကောပေါ့နော် minor လို့ပြောတဲ့အတွက် minor theory တွေကိုကျွန်တော် video မရရသေးတဲ့အတွက်ဒါ theory ဘိုင်းနဲ့မကြည့်ပါနဲ့နော်ဥစ္စာလက်လေ့ကျင့်လေ့ကျင့်တယ်လို့ပဲသဘောထားပါဒါမှ aniki တွေပါတည်တဲ့က ကောကောနိုတိုက်ဒီအတုံးချတဲ့ခါကျရင်ဒီဘရိုကန်သဘောတရားလေးတွေအကျိုးရှိပါတယ်ဗျဗေကင်းမဆိုပါတော့ဘူပါတော့ဒါစီမိုင်နာပါတော့စီမိုင်နာဖြစ်တဲ့အတွက်ရိုးရိုးနေကြစမ်းဒုံးမီဆိုပါမိုင်နာဖြစ်တဲ့အတွက်ဒီနိုးရဲ့တဝက်ရော့သွားတော့ဗောနော်မာဖြစ်သွားတယ်စီမီတုံးရော့သွားတော့ဗောနော်ဟပ်နိုးလေးရော့သွားတော့ဗောနော်ဒီကနေဆိုရင်ဒီကနေအတွက်မှာဆိုရင်ဒီရှက်ဗောနော်ဖလက်ရှက်တိုးသွားတော့ဗောနော
ဒါဆိုရင်ဘယ်လက်ခံလဲစမှာနော်ဘယ်လက်ခံလဲဆိုရင်ကဲစပါပြီငါးလက်နဲ့စမှာနော်အစင်းနေပါနော်အတက်ပါနော် ကျတော့ဒီလိုအကျော်ခွာလေးလာပြီ။နဲ့နော်။ကဲဒါဒါဆိုရင်၄၄၁၄ပြီးရင်၅၃၄၁၅၄၄တက်ပေါ့နော်၅၄။ကျွန်တော်တို့ကဒီလိုအချက်ပါလေးဖြစ်နေ။၄ပဲဆိုတော့၄ပဲဒီဒီ၄တယ်ပဲဒီဒီ၃တယ်ပဲဒီဒီပေါ့နော်။ကျွန်တော်တို့ကလက်တူလို့အစမပြေဘူး။ ဆူပါနော်ကဲကဲတဲ့တစင်းနေမယ်နော်အစင်းအစင်းလုံးမယ်နော်အစင်းကြအစင်းပဲလက်ပါနော်တင်းနဲ့တော့ငါပါနောက်မှကျတော့၄ပါနော်ကျွန်တော်တင်းနဲ့၄ငါဖြစ်ရင်ဒီလိုပဲကျင့်ရပါမယ်နော်ကျွန်တော်အားအားနေအကျပါနော်ကျွန်တော်လက်တူတော့ချိုးချင်းလေးလုံးမဟိုမကျင့်နိုင်ဘူးနဲ့ 那，对，那，都，那，比，那，对，那，对，那，对，那，不咯？哦，这么表现，这么的。